2018ခုနှစ်ကစပြီးဘယ်မောင်းကားတွေကိုပဲတင်သွင်းခွင့်ပေးမဲ့မူဝါဒအသစ်ကိုစောင့်နေကြတဲ့အတွက်ကားစည်းကွက်အတွင်းအယောင်ဝယ်အေးနေတယ်လို့ကားဝယ်ရောင်းလုပ်ငန်းရှင်တွေကပြောပါတယ်။ဒီသတင်းကိုတော့ပြည့်ဖြိုးကြော်ပေးပို့ထားပါတယ်ရှင်။ဝါရင်ကာလမှာကားအယောင်ဝယ်အေးနေတဲ့အပြင်ကားစည်းတွေလည်းမြင့်နေပါတယ်။ဘယ်မောင်းကားတွေကိုပဲတင်သွင်းမှုလာမယ့်နှစ်ကစပြီးတက်မှတ်မယ်လို့သတင်းတွေထွက်ပေါ်နေတာကြောင့်မြန်မာဝယ်ယူသူတွေစိတ်ကြိုက်ဂျပန်ကားတွေဟာတင်သွင်းခွင့်ရပ်တန့်သွားနိုင်ပါတယ်။ဂျပန်ကားခြိုက်တဲ့လူကတော့ဒီမာရီမျိုးသုံးပုံပဲသဘောရှိတယ်။ဆက်ရှိမူဝါဒနဲ့ဆက်နော်။တော်တော်များများလည်းခုနပြောပြီးပါပြီ။ပမာတဲဆိုတဲ့ဂျပန်ကားတွေပြောဆို။ယူရိုပါနိုင်ငံအနေနဲ့ရှိနေ၊ကိုရီးယားရှိနေဆက်ဆက်ဆိုတော့ဒီဘက်ကနေသုံးနေနိုင်တယ်။ဒူဘိုင်လိုရှိတယ်၊ဘက်ကနေသုံးနေနိုင်တယ်။အဲ့ဒီနေရာတော့ကားတွေဆက်ရှိနေတယ်။ဝင်လာနိုင်တယ်။တချို့တော်တော်များခြေလမ်းပြင်နေတာ။ကားတစ်တင်သွင်းရောင်းချမှုဟာကားစည်းကွက်ခုလုံးရဲ့၄00ခန်းလောက်ပဲရှိနေပေမဲ့ခုနှစ်ထဲမှာကားသစ်ဝယ်ယူမှုတွေမြင့်တက်လာနိုင်တယ်လို့လုပ်ငန်းရှင်တူကပြောပါတယ်။ဒါပြင်လက်ရှိရောင်းချနေတဲ့ကားသစ်တွေဟာနောက်လာမဲ့3နှစ်လောက်အကြာမှာအာမခံသက်တမ်းကုန်ဆုံးပြီးတော့တပည့်ရကားစည်းကွက်ထဲကိုဈေးတက်တာနဲ့ဝင်ရောက်လာနိုင်မယ်လို့ဆိုပါတယ်။ဒိုတာရဲ့တာဝန်ခံတရားတော့ဒါကျွန်တော်တို့တိုင်းပြည်မှာမော်တော်ယာဉ်အသစ်ဒီဈေးကွက်ဖြစ်တည်ဖို့အတွက်အချိန်ကြီးနဲ့လုပ်နေသေးတယ်လို့ကျွန်တော်တို့ယူဆပါတယ်။လက်ရှိအဲ့ဒီဥစ္စာကလည်း policy နဲ့ဆိုင်ပါတယ် brand new ကားစည်းကွက်ခေါ်ပါပေါ့ကျွန်တော်တို့ brand new ကားစည်းကွက်ဖြစ်ထွန်းလာမှာ mass production လို့ခေါ်တယ်ကျွန်တော်တို့တိုင်းပြည်မှာအကြီးအကျယ်ဒါလူတိုင်းတက်တက်တာတာနဲ့ motor ရေးစီးနိုင်ဖို့အတွက် mass production ထုတ်လုပ်တဲ့ဒီ motor ရေးထုတ်လုပ်မှုကဏ္ဍတွေကစတင်ဖြစ်ပါတယ်ကောလန်းညင်ချောင်းမှုဦးစီးဌာနမှာတရားဝင်မှတ်ပုံတင်ထားတဲ့ကားအစီးရေ6သိန်းလောက်မြန်မာနိုင်ငံမှာရှိနေပြီးတော့68ရာခိုင်နှုန်းလောက်ဟာဂျပန်တပည့်ရေးကားတွေဖြစ်ပါတယ်ဘယ်မောင်းကားတွေကိုပဲတင်သွင်းရမယ်ဆိုရင်ကိုရီးယားဒူဘိုင်းနဲ့ဥရောပနိုင်ငံတွေကတပည့်ရစ်ကားတွေပြည်တွင်းကိုဝင်ရောက်လာနိုင်တယ်လို့ကားစည်းကွက်ကြွမ်းကျင်သူတွေကခန့်မှန်းထားကြပါတယ်ကျွန်တော်ပြည့်ဖြူကျော်ပါ